အားလုံးပဲမင်္ဂလာပါ UK Match TV ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပြည်သက်တည်းအားလုံးလည်းမင်္ဂလာပါဒါဒီကနေ့ရဲ့နောက်ဆုံးရအားကစားသတင်းတွေကိုကြည့်ရမယ်ဆိုရင်တော့လက်ရှိမှာတော့ဒါ Chelsea ပါဝင် Premier League Club တွေဆက်ဝင်စားနေတဲ့ RB Leipzig ရဲ့တိုက်စစ်မှု Nkunku ကတော့ကလပ်သင်းတဲ့စာချုပ်သက်တမ်းတိုးဖို့စဉ်းစားလာပြီလို့ဆိုထားတယ် Chelsea သင်းဘက်က Nkunku ကိုနံပါတ်1 Target အဖြစ်လူကာကူသာထွက်သွားရင်အစားထိုးဖို့ပြင်ဆင်နေတဲ့အချိန်မှာ Nkunku တိုင်းကRB Leipzig အသင်းရဲ့ကာလရှည်ကြာသက်တမ်းတိုးပြီးဒီသင်းမှာပဲဆက်နေဖို့ဆုံးဖြတ်သွားပွဲရှိတယ်လို့ဆိုထားတဲ့ဆဗီယာသင်းရဲ့ဒါအကြီးကဲတယောက်ဖြစ်တဲ့ဒါစပီယာရဲ့ဒါ General Director ကိုရင်ကဒါခွန်တေကရာသီကုန်မှာတေချာပေါက်ထွက်မှာဖြစ်ပြီးတော့နွေရာသီမှာသူအသင်းပြောင်းရွှေ့ဖို့ရှိတယ်လို့ဝန်ခံလိုက်တယ်ဒါသူတို့ဘက်ကအစောပိုင်းကိုခွန်တေကိုအစွမ်းကုန်ထိန်းထားပေမဲ့လေ Chelsea သင်းရဲ့ကံလာမှုအပါဝင်စပီယာဘက်ကဗန်နိုင်းဆိုင်ရာငွေကြီးလိုအပ်တဲ့အတွက်ဂျူကန်တေကိုရောင်းချဖို့ဆုံးဖြတ်ထားလို့ Chelsea ကတော့ပြောင်းရွှေ့ခြင်းကိုညှိနှိုင်းနေစေဖြစ်တယ်။ Chelsea သင်းရဲ့အသက်32နှစ်အရွယ်ရှိတဲ့အသင်းကောင်းဆောင်စီဇာအက်စကရီတာကကလပ်သင်းနဲ့စာချုပ်သက်တမ်းကုန်ပေမဲ့တနည်းထပ်တိုးလို့ရတဲ့သဘောတူညီမှုကြောင့် Chelsea ကသူ့ကိုသက်တမ်းထပ်တိုးမှာဖြစ်တယ်။လက်ရှိမှာ Barcelona အသင်းကိုဒါတက်တန်းတူပြီးရင်ရောင်းထုတ်သွားဖို့ရှိတဲ့အချိန်မှာစီဇာအက်စတရတာကတော့ဒါဘာဆိုနာကိုပြောင်းဖို့အတွက်ကြိုးပမ်းနေပေမဲ့ Chelsea ကအဲ့အပြောင်းရွှေ့မှာငွေသားရဖို့အနည်းဆုံးပေါင်3000နဲ့5000ကျပ်ရရှိဖို့လိုအပ်နေသလိုနီးပြထုခဲကတော့စီဇာအက်စတရတာကိုအသင်းမှာဆက်ထားခြင်းလို့လည်းဆိုထားတယ် Chelsea အသင်းနဲ့ Tottenham တို့က Manchester City အသင်းရဲ့ဒါတာဂက်ဖြစ်တဲ့ Mark Cucurella ကိုလိုက်နေတယ်23နှစ်အရွယ်ရှိတဲ့ Brighton နောက်ခံလူကို Chelsea သင်းကအနာဂတ်မှာချေဝဲနေရမှာအစားထိုးဖို့နဲ့ဘိုးနောက်ခံလူအစွန်ကစားမှာအဖြစ်ပါတုံးဖို့ဒီတာဂက်ထားနေတာကြောင့်ပေါင်း55တန်းတန်တဲ့ Mark Cucurella ကဒါ Chelsea နဲ့ Man City အပြိုင်လူရဖို့ရှိတာပါ Chelsea အသင်းကလက်ရှိအနေထားရာ Raheem Sterling ရောGabriel Jesus ရောနှစ်ယောက်ဆုံးကိုခေါ်ယူဖို့ကြိုးပမ်းလျက်ရှိတယ်။ Chelsea နေနဲ့ Lukaku ကိုအငှားချပြီးတာနဲ့ Sterling နဲ့ဒါ Jesus ကိုတပြိုင်တည်းခေါ်ယူဖို့လုပ်နေပြီးတော့ Manchester City အသင်းကိုတရားဝင်ကမ်းလှမ်းသွားဖို့ရှိတယ်လို့ဆိုတယ်။ Chelsea အသင်းရဲ့ကွင်းလေကစားမဖြစ်တဲ့ Ruben Loftus-Cheek က City ကိုပြောင်းဖို့လုပ်နေပါတယ်။ Chelsea အသင်းမှာရရှိကစားခွင့်ရဖို့မတေချာတဲ့အတွက်သူ့ရဲ့ဆရာဟောင်းရှိတဲ့ Lazio အသင်းကိုပြောင်းဖို့လုပ်နေလို့ Mauricio Sarri ကိုတိုင်ကလည်း Loftus-Cheek ကိုစိတ်ဝင်စားပြီးတော့ခေါ်ချင်နေတယ်လို့ဆိုထားပါတယ် Chelsea အသင်းအနေနဲ့လက်ရှိမှာတော့ Loftus-Cheek ရဲ့လောက်ခလာစာတပတ်ပေါင်းတသိန်းခွဲကိုဒါ City Club ကပေးနိုင်ဖို့ကိုပဲသဘောတူညီဖို့ကြိုးပမ်းရဖို့ရှိတယ်ဒီ PSG အသင်းရဲ့နောက်ခံလူခင်ပတ်ပေးကလည်း Chelsea ရဲ့နောက်ခံလူစင်းထဲမှာပါလာတယ်ဒါ Conte အပါဝင် Dylan နဲ့ထိတ်တန်းနောက်ခံလူကြားထဲမှာခင်ပတ်ပေးကိုလည်းထည့်သွင်းစဉ်းစားထားပြီးတော့ Tuchel ကPSG မှာသူတဘောကြတဲ့သူနောက်ခံလူကိုပြန်ခေါ်ဖို့လုပ်တာလည်းဖြစ်တယ်အာဆနယ်အသင်းကလည်းသူတို့ရဲ့အသင်းကောင်းဆောင်ဖြစ်ဒါမာတင်အိုဒီဂါကိုရွေးချယ်တော့မှာဖြစ်တယ်အာလက်ဆန်ဒါလက်ကဆက်ကိုဒါအသင်းကထွက်ခွာခွင့်ပေးပြီးတဲ့နောက်လက်ကဆက်ကလီယွန်နဲ့၃နှစ်စာချုပ်ချုပ်ဆိုသွားပြီးလက်ရှိမှာတော့လစ်လက်လျက်ရှိတဲ့အသင်းကောင်းဆောင်ယာတူတူအာဆနယ်အသင်းကဒါမာတင်အိုဒီဂါကိုရွေးချယ်ထားပြီးဖြစ်ကြောင်းမကြမီအချိန်တွင်ပါပဲကြီးညာသွားဖို့ရှိတယ်လို့ဆိုတဲ့အာဆနယ်အသင်းအနေနဲ့နီကိုလာဖက်ပီညမှာအစားထိုးဖို့အတွက် Leeds United ရဲ့တောင်ပံကစားမရာဖီညာကိုပြစ်မှတ်ထားနေတယ်ရာဖီညာကဘာဆိုနာရဲ့တာဂက်ဖြစ်တဲ့ Liverpool အပါအဝင် Premier League Club တွေစိတ်ဝင်စားတာဖြစ်ပေမဲ့အာဆနယ်အသင်းကတော့နီကိုလာဖက်ပီကိုဆုံးရှုံးတာနဲ့ဒါတစ်ဖက်ကရာဖီညာကိုအားဖြည့်မှာဖြစ်တယ်အာဆနယ်က Brazil Club Sapporo ရဲ့လူငယ်ကစားမမကွင်းညော့ကို၃တန်းနဲ့ခေါ်ယူလိုက်ပြီးဖြစ်ပါတယ်။ဒါပြီးခဲ့တဲ့၁၇လအတွင်းမှာ Brazil Club အသင်းမှာနေရာရလာတဲ့ဒီကစားမလေးကို Arsenal အသင်းကစပြီးတော့ကာလရှည်ကြာစာချုပ်ချုပ်ဆိုသွားမှာဖြစ်ပြီးတော့၁၉နှစ်သားဟာ Arsenal အသင်းကိုမကြမီချင်းတို့မှာပဲပြောင်းရွှေ့လာမှာဖြစ်တယ်။ Arsenal ကလည်းလက်ရှိအချိန်တီ Spurs အပါဝင်ပြိုင်ဘက်အသင်းတွေဝင်လာပေမဲ့တစ်ဖက်ကယူလီတီလမန်နဲ့ဂါဘရီယယ်ဂျေဆုတို့နှစ်ယောက်ကိုခေါ်ယူနိုင်မှုယုံကြည်ဝအပြည့်အဝရှိတယ်လို့ဖော်ပြထားတယ်။ဂျေဆုကိုပေါင်48တန်းနဲ့တန်း90ကျပ်ပေးဖို့ရှိပြီးတော့တစ်ဖက်ကတော့ဒီဂျူလီတီလမန်ကိုတော့ပေါင်25တန်းလောက်နဲ့ခေါ်ယူဖို့လုပ်တာလည်းဖြစ်တယ်။အာစနယ်ကဂျူဗန်တက်စ်ကကွင်းလေကစားမအာထိုမဲလောကိုလည်းလိုက်နေစေဖြစ်တယ်။ပြီးခဲ့တဲ့ဆောင်းရာသီတုန်းကခေါ်ဖို့ဂျူဗန်ခဲ့ပြီးမှအစားထိုးကစားမမရလို့ဆိုပြီးဂျူဗန်တက်ကရောင်းချဖို့ညှဉ်းဆန်ခဲ့တယ်။အာစနယ်ကတော့အာထိုကိုယူရို46တန်းတောင်းဆိုထားတဲ့တောင်းဆိုမှုနဲ့အတူခေါ်ယူဖို့ဆွေးနွေးဖို့ပြင်ဆင်နေတယ်လို့ဆိုထားပါတယ်။
Arsenal အသင်းကတော့လက်ရှိမှာဒီ Brighton ရဲ့တိုက်စစ်မှု Leandro Trossard ကိုလိုချင်နေဒီစားမကို Arsenal ကစိတ်ဝင်စားသလိုသူကိုယ်တိုင်ကခြေစွမ်းပြနေတဲ့အတွက်သူ့ကိုစိတ်ဝင်စားတာဖြစ်တယ်ဟိုတနေ့ကကစားခဲ့တဲ့ပိုလန်နဲ့ပွဲမှာ2ဂိုးသွင်းခဲ့တဲ့ဒီစားမကို Brighton ကပေါင်35တန်းစီသတ်မှတ်ထားတာလည်းဖြစ်ပါတယ်ဒါရီကစိတ်ဝင်စားစာနောက်ဆုံးရအားကစားတဲ့ပါအားလုံးကျေးဇူးတင်ပါတယ်အရေးတော်ပုံအောင်ရမည်